ာဝင်ကျော်ယောဂအဓိကကာကွယ်နည်းတွေကိုကျွန်တော်ပြောခဲ့တာတွေကိုပြန်ကြည့်ရင်ကိုယ်ဝန်ဖြစ်ခါစမှာစောစီးစွာအနှံပြီးပုံမှန်ပြသဖို့အရေးကြီးပါတယ်။ဆေးရုံဆေးကန်းတွေမှာမွေးဖွားဖို့အရေးကြီးပါတယ်။မွေးကင်းစခလေးနို့မဆို့ဘူးအသားဝါတယ်ဆိုရင်အမြန်ပြသတင်ပါတယ်။နိုင်ငံတော်အစိုးရမှထိုးပေးနေသောကာကွယ်ဆေးများအားလုံးကိုယုံယုံကြည်ကြည်နဲ့ထိုးတင်ပါတယ်။မိသားစုဘဝဖြစ်နိုင်ရင်ပေါ့လေတိုက်တိုက်ဝုံဝုံနေထိုင်ရင်တင်ပါတယ်ခလေးရဲ့ပတ်ဝန်းကျင်မှာခလေးရဲ့မိဘဆွေမျိုးတယောက်လောက်ဟာအမြဲအထူးဖြင့်ခလေးဆိုတာတစ်နှစ်နှစ်နဲ့သုံးနှစ်ဝန်းကျင်ခလေးတွေရဲ့ပတ်ဝန်းကျင်မှာတိုက်တိုက်ဝုံဝုံဖြစ်တင်ပါတယ်ခုရှိမှပြောခဲ့တဲ့ခလေးရဲ့ပုံမှန်ဖွံ့ဖြိုးမှုတွေပုံမှန်မရှိရင်စောစီးစွာပြတ်သားတင်ပါတယ်ယောဂါဖြစ်စအထူးဖြင့်ခလေးအုံနောက်အာရုံကျော်ယောဂါတစ်ခုခုဖြစ်ခါစမှာစောစောစီးစီးပြပုံမှန်ကုသမှုခံယူတင်ပါတယ်ဒါ၄ရှိမယ်ဆိုရင်တော်တော်များများအုံနောက်ရောင်ကလေးအုံနောက်အောင်ကျော်ယောဂတွေဟာအဖြစ်နေတယ်ဖြစ်လာရင်လဲဆိုးတာနေတယ်ဆိုးတာတော့မှသူ့ဘာသူရက်တည်နိုင်တဲ့အနေအထားမျိုးရှိပါတယ်နော်ဆိုတော့ဒါကတော့ကျွန်တော်အားလုံးအတွက်ခြုံပြီးပြောတာပါအားလုံးကိုကျေးဇူးတင်ပါတယ်Cfirm, caring for well-being.